မင်္ဂလာပါရှင်ပြည်ပစပရိတ်တနေ့စာသတင်းတို့ထားစီစဉ်ပါဒီကနေ့ဒီဇင်ဘာလ23ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျွန်မကကောင်းနောက်တင်ဆက်ပေးပါမယ်ရှင်ဦးဆောင်သတင်းအနေနဲ့မန်တုံမြို့ဆောင်တပ်ရင်းကိုတိုက်ပြီးမြို့ကို TNLA ကတိုက်ယူပြီးမြို့ကိုထိန်းချုပ်ထားနိုင်ပြီလို့သိရပါတယ်။ခလာရ130တပ်ရင်းထဲကိုဝင်ရောက်နိုင်ပြီလို့ TNLA ကောင်းဆောင်တအုပ်ကပြည်ပစပရင်ကိုအတည်ပြုထားပါတယ်။ဒေသရင်းသတင်းဌာနဖြစ်တဲ့ရွှေပြည်မြေသတင်းဌာနကလည်းခလာရ130ကို TNLA ကသိမ်းယူလိုက်တဲ့အကြောင်းဓာတ်ပုံတွေတကွာဒီနေ့မှဖော်ပြလာပါတယ်။ခလာရ130ဟာမန်တုံမြို့မှာကျန်ရှိတဲ့စစ်ကောင်စီရဲ့တခုတည်းသောတပ်ဖြစ်တဲ့အတွ
ဒီကနေ့ကတော့ဒီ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 နေ့ကတော့
တွေပေးခဲ့မှုပါသေးတယ်ရှင်ဒီတရသတင်းကတော့အိန္ဒိယမြန်မာနယ်စပ်ကစစ်တပ်စခန်းကိုသိမ်းဖို့အေးအေးတိုက်ယူနေတဲ့သတင်းပါမြန်မာအိန္ဒိယနယ်စပ်ကစစ်ကောင်စီတပ်စခန်းတစ်ခုကိုသိမ်းပိုင်နိုင်ဖို့ရခိုင်တပ်တော်အေးအေးကထိုးစစ်ဆင်တိုက်ခိုက်နေတဲ့အကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကသတင်းထုတ်ပြန်လာပါတယ်အဲ့ဒီစကန်ဟာနှစ်နိုင်ငံနယ်စပ်မှတ်တိုင် BB5 ရဲ့အရှိတ်အဟမရှိတဲ့ .300 စကန်ဖြစ်တယ်လို့အသိပေးပါရယ်စကန်ဟာပလဝမြို့နယ်မိဝရွာရဲ့တောင်ဘက်3မိုင်ခန့်အကွာမှာရှိတယ်လို့လည်းသိရတာပါပလဝမြို့နယ်တွေကစစ်ကောင်စီအခိုင်အမာစကန်ချထားတဲ့တရုံအိုင်းဗျူဟာနဲ့နှုံးဘူးဗျူဟာဂုံးတွေကိုအေအေကဒီဇင်ဘာ4ရက်နဲ့10ရက်နေ့တွေမှာသိမ်းယူထားပါတယ်ရှင်ဆက်လက်ပြီးတော့နမ်ခမ်းမြို့သိမ်းတိုက်ပွဲအတွင်းအယက်သား14ဦးသေဆုံးတဲ့တဲ့တင်ကိုပြပြပေးပါမယ်တရုတ်မြန်မာနယ်စပ်အနီးကနမ်ခမ်းမြို့သိမ်းတိုက်ပွဲဖြစ်ပွားတာတလကျော်ကာလအတွင်းအရသာ14ဦးသေဆုံးပြီး26ဦးဒဏ်ရာရတယ်လို့တအောင်းအမျိုးသမီးအဖွဲ့အစည်းကအသိပေးပါရယ်အရသာတွေထိခိုက်သေးချေရတာဟာစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဖြစ်တယ်လို့တအောင်းအမျိုးသမီးအဖွဲ့ကဆိုတာပါသေဆုံးခဲ့ရတဲ့အရသာ14ဦးထဲမှာအသက်မပြည့်သေးတဲ့ကလေး4ဦးပါဝင်တယ်လို့လည်းသိရပါရယ်တလကျော်ကြာတိုက်ပွဲကာလအတွင်းနမ်ခမ်းမြို့ကခြေရွာပေါင်း16ရွာရက်ွက်၈ခုကအင်ဂျီပေါင်း128လုံးပျက်စီးခဲ့ရပြီးတော့ဘာသာရေးအဆောက်အဦတွေစာသင်ကျောင်းတွေနဲ့ဆေးရုံတွေလည်းပတ်ဝန်းကျင်လို့ပြောပါရယ်ရှမ်းမြောက်ဒေသကနမ်ခမ်းမြို့ကိုနိုဝင်ဘာလ9ရက်နေ့မှာတအောင်းတပ် TNLA ကသိမ်းယူခဲ့ပေမဲ့လည်းအလုံးစုံထိန်းချုပ်နိုင်ဖို့အတွက်မြို့ပြင်မှာရှိတဲ့စစ်ကောင်စီရဲ့စခန်းသစ်ကုန်းကိုတလကျော်ကြာတပ်ယူခဲ့ရတာပါနမ်ခမ်းကလက်ကျန်စခန်းကုန်းမချဖို့အတွက်စစ်ကောင်စီဟာလေကြောင်းရောလက်နက်ကြီးပစ်ကူကိုပါအသုံးပြုခဲ့ပေမဲ့လည်းဒီဇင်ဘာ19ရက်နေ့မှာတော့ TNLA ကသိမ်းယူလိုက်နိုင်ခဲ့ပါတယ်ရှင်နောက်ဆုံးပြောပြပေးမှာက KNU တမဟာ6နေမြေတဲ့လက်နက်ကြီးကြလို့အမျိုးသမီးတဦးသေဆုံးတဲ့တဲ့တင်မှာ KNU တမဟာ6စစ်ရေးလှုပ်ရှားရနေမြေကြိုင်းစိတ်ကြီးမြို့နယ်တဲ့လက်နက်ကြီးကြရောက်ပေါက်ကွယ်လို့အမျိုးသမီးတဦးသေဆုံးပြီး2ဦးဒဏ်ရာရခဲ့တဲ့အကြောင်း KNU ကပြောပါတယ်လက်နက်ကြီးကြရောက်ပေါက်ကွယ်မှုဟာဒီဇင်ဘာလ18ရက်နေ့19ရက်နေ့တွေမှာဖြစ်ပွားခဲ့တာပါဒီဇင်ဘာလ18ရက်ကကြိုင်းစိတ်ကြီးမြို့နယ်ကျုံတိုးမြို့တောင်ကြာရင်ရွာတဲ့မနက်7နာရီဝန်းကျင်မှာလက်နက်ကြီးကြားတဲ့အတွက်အသက်46နှစ်အရွယ်အမျိုးသမီးနေရာမှာတင်သိဆုံးခဲ့တဲ့အကြောင်း KNU ကပြောပါရယ်နောက်ရက်ဒီဇင်ဘာ19ရက်ညနေ9နာရီခွဲလောက်မှာတောင်ကြာရင်ရွာတဲ့လက်နက်ကြီးထပ်မံကျပြီးအသက်82နှစ်အရွယ်အမျိုးသမီးနဲ့အသက်68နှစ်အရွယ်အမျိုးသမီးတို့ထိခိုက်ဒဏ်ရာအသေးအသေးရခဲ့တာပါဒီလိုပြစ်ခတ်မှုတွေကိုကော့ကရိတ်မြို့မှာခြေစိုက်တဲ့စစ်ကောင်စီရဲ့အမှတ်စနစ်စစ်ဆေးရေးကိုယ်ကဲမှုဌာနချုပ်စကခစနစ်လက်အောက်ခံခလာရ230ကပြစ်ခတ်တာလို့ KNU ကပြောထားပါရဲ့ရှင်။ People's Print ရဲ့တနေ့စာသတင်းတူထွားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေ၊ထောက်ခွဲမှုတွေ၊ပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆစ်လက်နက်ပစ္စည်းကျွမ်းကျန်တွေကအနေရရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆစ်လက်နက်ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာအရာဝတ္ထုတစ်ခုခုနဲ့ပြစ်ပေါက်တာတွေမလုပ်ပါနဲ့အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ